နိုင်ငံရေးအလုပ်ဟာပြည်သူကိုဝန်ဆောင်မှုပေးတာဖြစ်တဲ့အတွက်နိုင်ငံရေးပါတီတစ်ခုနဲ့တစ်ခုဝေဖန်တိုက်ခိုက်မှုမပြုလုပ်ဘဲပြည်သူကိုဘလောက်ဝန်ဆောင်မှုပေးနိုင်တယ်ဆိုတာကိုသာရှင်းပြနေကြဖို့ပြည်သူပါတီဥက္ကဋ္ဌဦးကိုကြီးကတိုက်တွန်းပြောကြားပါတယ်။ဇန်နဝါရီလ19ရက်နေ့ကတောင်ကလပ်မြို့နယ်မှာဖွင့်လှစ်ခဲ့တဲ့ရောင်တိုင်းဒေသကြီးပြည်သူပါတီရုံးခန်းဖွင့်ပွဲမှာအဖွင့်အမှားစကားပြောကြားရမှာဦးကိုကြီးကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။နိုင်ငံရေးအလုပ်ကဝန်ဆောင်မှုပေးတာဝန်ဆောင်မှုဘလောက်ပေးနိုင်တယ်လဲဆိုတာကိုပြိုင်ရမယ်။ဟာကောင်းပါပေါ့လား။ဘသူကခံစားရမလဲကျွန်တော်တို့ပြန်များများလုတ်ပေးနိုင်လေစားသုံးသူကများများခံစားရလေအဲ့ဒါလို့မဟုတ်ဘဲနဲ့တယောက်နဲ့တယောက်ဟာပြန်ပဲတယောက်တော့ဒိုးလာပြီဟာပိတ်ထားမှဆို့ထားမှလက်နဲ့ပုံနေနဲ့ပြစ်မှလက်နဲ့ပုံနေမှတော့ဘိုးပေါ်မှာပြစ်တော့ Facebook အာအမနာပါရောဘာရောမကြောက်မနာသာရောပြောချက်ဆိုကြအဲ့ဒီယဉ်ကျေးမှုနဲ့ကတော့ဒီမိုကရေစီနဲ့ဝေးကြီးပဲဒါပြင်ဥက္ကဋ္ဌကြီးကနိုင်ငံရေးပါတီတစ်ခုပေါ်ထွက်လာရင်ရှိပြီးသားပါတီတွေကကြိုးစိုးတင်ကြောင်းကလေးငယ်ဘဝအရှင်နေတွေနဲ့နှိုင်းရှင်ပြီးအခုလိုပြောကြားခဲ့ပါတယ်ပါတီတစ်ခုပေါ်လာတာကိုရှိပြီးသားပါတီတွေကလည်းကြိုးစိုးတင်ဒါကျွန်တော်ယူဆပြောတာဘာကြောင့်ကြိုးစိုးတင်တယ်လဲပြောတော့ကျွန်တော်တို့လူညင်ချင်းမှုအစကိုပြန်ကြည့်ရင်အတော်ချစ်ဖို့ကောင်းတယ်ကျွန်တော်မှကလေးလေးတွေကျွန်တော်သမီးနဲ့သားဟလာနှစ်နှစ်သုံးနှစ်အရွယ်လေးတွေရှိတော့ကျွန်တော်တို့ကိုယ်တိုင်ငယ်ဘဝကိုပြန်စဉ်းစားကြည့်မိတယ်ကျွန်တော်တို့အနည်းထဲမှာလုံးထွေးနေတဲ့အချိန်တွေကနေပြီးတော့ဝင်ရပေါ်တွားသွားတယ်လေးဘက်ထောက်တယ်ကျွန်တော်တို့မိသားစုနဲ့ကျွန်တော်တို့ရဲ့ဦးကြီးဦးလေးအတော်အမအများအိမ်နေနာချင်းများကဒီကလေးကိုအားပေးရက်နိုင်ပေးရက်နိုင်ပေးဆိုပြီးတော့တိတ်ချဖို့ကောင်းတာပဲလဲသွားမှာဆိုလို့စရက်တဲ့ကလေးတို့ဘဝတွေကိုဝင်လာတဲ့ကလေးကိုဖေးဖေးမမနဲ့ဘေးကနေရံပေးတယ်ထိမ့်ပေးတယ်အဲ့ဒီယဉ်ကျေးမှုကကြီးလာတဲ့ခါကျတော့ကျွန်တော်တို့ဆက်ပြီးတော့ထိမ့်သိမ့်သေးရဲ့လားဟာပြန်ပြတဲ့ကောင်ဝင်လာပြီကွဆိုပြီးတော့ကြိတ်ပြင်မယ်လို့စဉ်းစားသလားအဲ့ဒါဆိုရင်တော့ကျွန်တော်တို့ကိုယ်ယဉ်ကျေးမှုကိုပြန်ပြီးတော့သုံးသပ်ဖို့လိုတယ်လို့ကျွန်တော်တို့မြင်ဆက်လက်ပြီးနိုင်ငံကိုပြုပြင်ပြောင်းလဲမှုတွေလှုပ်ဆောင်ရမှာရုပ်ဝိထုအပြောင်းလဲတွေကလောက်ရတာလွယ်ပေမဲ့စိတ်ပိုင်းဆိုင်ရာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့အတွက်လှုပ်ဆရာများစွာရှိနေကြောင်းနိုင်ငံရေးပါတီတွေအရှင်းချင်းပူးပေါင်းဆောင်ရွက်စရာလှုပ်ဆရာတွေလည်းများစွာရှိနေတယ်လို့ဥက္ကဋ္ဌကြီးကပြောပါရယ်ပြည်သူပါတီအနေနဲ့တိုင်းဒေသကြီးနဲ့ပြည်နယ်ရုံးခွဲတွေကိုစတင်ဖွင့်လှစ်နေပြီးဇန်နဝါရီလ12ရက်နေ့ကစကိုင်းတိုင်းမုံရွာမြို့နယ်ဇန်နဝါရီလ13ရက်နေ့ကမန္တလေးတိုင်းချမ်းရည်သာဆန်မြို့နယ်နဲ့ဇန်နဝါရီလ19ရက်နေ့မှာရောင်တိုင်းဒေသကြီးပြည်သူပါတီရုံးခန်းတွေကိုဖွင့်လှစ်ထားပါရယ်